လောင်းကြောက်တလုံးလမ်းကြောက်တလုံးမြို့နာကဟိုပါပေါ့ဒီလမ်းမင်းကတစ်ခါတည်းတစ်ခါတည်းတစ်ခါတည်းဝင်ပါနော်ရဲသီးလေးလည်းရှိတယ်တစ်ခါမွေးလည်းရှိတယ်တော့ကြည့်အောင်ဒါတော့ PAD စိတ်ခင်ပါနော်ဘုကြောက်တော့ဒီကြောက်တော်မျိုးအထွက်ဖက်မှာပါနော်အဲ့မှာဖျဲဒီစိတ်ခင်းနေရှိတယ်ပြီးတော့ဒီမှာတတီလေးရောင်းနေရတွေ့ရပါနော်အဲ့ဒါကျွန်တော်ဒါဘာလေးလာခြင်းပါနော်ဘာလေးရောင်းလဲဆိုတော့တရင်ဒါရွှေပြုံဒီလားဟလားရွှေပြုံဒီဘယ်လိုမျိုးလုပ်တာညမင်းကစားလို့မရဘူးသူအလားပေါ့ဒီအပြာကဘာနေနေတော့ဆာလာနော်ဆာစနော်ရွာရင်တင်ရအောင်နော်ဆာလို့လည်းမရအောင်ထင်တယ်ဆာငမ်းတော့ဒါတော့ဘယ်လိုဝင်လဲစပါးလေးဝင်နော马里亚的那些事嘛我都要了马里亚的那些事嘛我都要第一张沙布的唐国外景哎呀不要花木鱼，见了吗？人家才是能杀的。弄的。没有他嘛，来了。杀的杀的。嗯？杀的呀。老天爷，那么贵，那你死了天了。打扰木鱼朋友，水朋友，水朋友。水朋友ဒီမှာအပေးလို့ရရနော်ရှင်ဘာဖျားကတ်ခုမကူလာဟောဒီတော့ဖျားကတ်လို့မြောက်ဘယ်လိုလဲချင်းတက်ကချိုးလဲဒါအယုံခမွေးလလဆဆခုမအပြန်နေခူးလာဟောမှာလလဆဆဒီခြံအနေကခူးလာတဲ့ဟာပါနော်ခြံတော့ဘာမှမဟုတ်